ပူတင်ရဲ့လက်တလုံးဆုံးဖြတ်ချက်တွေမှာတရုတ်သမ္မတရှီကျင်းဖင်ရဲ့လွှမ်းမိုးမှုတွေပါဝင်နေတယ်လို့ပူတင်ရဲ့အကြံပေးပုဂ္ဂိုလ်ဟောင်းကပြောပါတယ်။စက်တင်ဘာ21ရက်နေ့ကရုရှားသမ္မတပူတင်ရဲ့ရုပ်မြင်သံကြားမိန့်ခွန်းနဲ့ပတ်သက်ပြီးတော့အမြင်သဘောထားဘလို့ရှိသလဲဆိုတဲ့အတွက်အကြံပေးဟောင်းအန်ဒရီအန်အာရီနိုဘော့ကိုရုရှားနိုင်ငံက DW သတင်းဌာနကပင်ပြန်ခဲ့ပါတယ်။အကြံပေးပုဂ္ဂိုလ်ဟောင်းကပြန်ပြောရမှာသူ့အနေနဲ့ဘာကြောင့်ဒီလိုမိန်ခွန်းမျိုးကိုလုတ်ခဲ့တာလဲဆိုတာနဲ့ဘာကြောင့်စစ်သားတွေစုဆောင်းဖို့ဆုံးဖြတ်ချက်ချလဲဆိုတာကျွန်တော်တို့နားလည်ဖို့လိုလိမ့်မယ်လို့သူကပြောပါတယ်။စက်တင်ဘာ19ရက်ကနေ21ရက်နေ့အထိ3ရက်တာအတွင်းကြီးညာခဲ့တဲ့ဆုံးဖြတ်ချက်အားလုံးဟာပူတင်ကခုချိန်ထိလိုက်နာဆောင်ရွက်နေတဲ့မူဝါဒတွေနဲ့အရင်ကသိထားတဲ့အစီအစဉ်တွေနဲ့ဆန့်ကျင်ဘက်ဖြစ်နေတာမြင်မိတယ်လို့သူကပြောပါတယ်။ပူတင်ခုရက်ပိုင်းအတွင်းစက်တိုက်ကြီးညာနေခဲ့တဲ့ဆုံးဖြတ်ချက်တွေနဲ့ပတ်သက်ပြီးတော့ခရမလင်ရဲ့ထိတ်လန့်နေတဲ့လက္ခဏာတွေမြင်ရသလားဆိုတဲ့သတင်းဌာနရဲ့မေးခွန်းကိုလည်းအကြံပေးပုဂ္ဂိုလ်ဟောင်းကခုလိုပဲဖြေပါတယ်။သူ့အနေနဲ့မြင်မိတာကခရမလင်ဟာထိတ်လန့်စရာတော့မရှိပါဘူး။ဘာအတွက်ကြောင့်ထိတ်လန့်နေရမှာလဲ။ခါကီမာယူကရိန်းရဲ့တံမြက်စစ်ကြောင်လားလို့မေးခွန်းပြန်ထုတ်ခဲ့ပါတယ်။ခါကီမာယူကရိန်းရဲ့တံမြက်ထိုးစစ်ကပူတင်ရဲ့ဆုံးဖြတ်ချက်နဲ့တွေးခေါ်ပုံကိုအပြောင်းလဲတွေဖြစ်စေတဲ့အကြောင်းရင်းလို့ပုံမပေါ်ပါဘူးကျွန်တော်စီတော့မတူညီတဲ့ခံစားချက်တွေခံစားရတယ်အဲ့ဒီဆုံးဖြတ်ချက်အားလုံးကစက်တင်ဘာ19ကနေ21ရက်ကြာ3ရက်အတွင်းကြီးညာခဲ့ပြီးခရမလင်နန်တော်ကအနည်းဆုံး1ရက်ဒါမှမဟုတ် 2 ရက်လို့မှပြုလုပ်ခဲ့တာပါဒါဆိုအဲ့ဒီရက်တွေမှာဘာတွေဖြစ်ခဲ့လဲဆိုတာစဉ်းစားစရာပဲလို့ဆိုပါတယ်အရေးကြီးဆုံးလို့ထင်တဲ့ဖြစ်ရပ်ကတော့စမာကန်မှာကျင်းပတဲ့ရှန်ဟိုင်းပူပေါင်းဆောင်ရွက်ရေးထိပ်သီးစည်းဝေးကနေပြန်လာတဲ့သမ္မတပူတင်ကသူ့ရဲ့ဒီဆုံးဖြတ်ချက်တွေကိုတွန်းအားပေးတဲ့စကားပြောဆိုမှုတွေရှိပုံရတယ်ဗျပူတင်ရဲ့အဲ့ဒီလိုစကားပြောဆိုဖို့အနည်းဆက်ဆုံးပုဂ္ဂိုလ်ကလည်းတရုတ်သမ္မတရှီကျင်းဖင်ဖြစ်နိုင်တယ်ဒါကြောင့်ရှီကပူတင်ကိုစစ်ပွဲနဲ့ပတ်သက်တဲ့သူ့သဘောထားတွေကိုပြောင်းပြန်လှန်ဖို့အတင်းကျပ်စေခိုင်းတဲ့တသားသစ်စီယုံခြင်းနဲ့နျူကလ ియర్ ချင်းချောက်ခြင်းတွေဖြစ်လာတာလို့မြင်မိတယ်လို့အကြံပေးပုဂ္ဂိုလ်ဟောင်းကသူ့ရဲ့အမြင်တွေကိုပြောခဲ့ပါတယ်